ပူဇော်လိုတဲ့စိတ်ကိုယ့်ရဲ့တန်တူတို့လိမ့်ကြတဲ့ပုဂ္ဂိုလ်ရှင်ချင်းမြောက်လိုတဲ့စိတ်ပူဇော်လိုတဲ့စိတ်ရှင်ချင်းမြောက်လိုတဲ့စိတ်
ရှင်ရဲ့ထားပြီးတော့တူတူတန်အဲ့ဒါလို့ဆိုတော့ကိုလိုချင်လို့အနာဂတ်မှာဆန္ဒသာရရချင်လို့ဒီဘဝကောင်းစားဖို့ဆိုတာလေတောင်းတာလေလူကဘုဟုမေလူကဘုဟုကောင်းရတဲ့ပုဇော်လို့လည်းစိတ်ချမ်းသာလို့လည်းစိတ်လူကမေဒါမှမဟုတ်ပြီးတော့တန့်ဆင်တယ်ပြောနော်အဲ့ဒါလို့လူမျိုးဟာပစ္စည်းဥစ္စာကကောင်းပြီးဖြစ်စေရမ်းပြီးဖြစ်စေ လူတွေပစ္စည်းဥစ္စာကလည်းဖြစ်စေရမ်းပြီးဖြစ်စေဒါရီအတိတ်ကပြရတာမကြဘူးလေဒီကပြရတာကြတာတော့ကိုယ်စိတ်ထဲမှာခဏခဏမြတ်ဖို့နဲ့မလူလူကိလေသာစောင့်တည်ဖို့ဒီတကရေးချင်ဆုံးပဲနောက်တစ်ခါလူတွေအခါမှာတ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 ာနဲ့ဒီကိုယ်နဲ့ရောက်လူထာနာဖြစ်ရအောင်အာဂမနဲ့တိတ်ကိုတိတ်ကိုလူတွေကဘယ်ကောင်မကြိုးဘူးကိုယ်စီ တိချာပေါ့ပြန်ရောက်လာမယ်ဆိုတော့အတိတ်ညာရှိလို့လို့ပေါ့ကံကံကြီးကျိုးလက်ခံတဲ့တိတ္တညာဆိုတော့အာကောနနတိတ္တကဘာပဲလို့ပြောင်းသွားမှာမဟုတ်ဘူးရှင်လည်းဖြစ်ပေါ်လာတယ်ဒါလည်းပျောက်သွားတာဒီကနေ့ကထိထိတာကထိထိမှလေတွေ့ကြတာညတွေ့ကြတာညတယ်ဒီနေ့ဆိုရင်အချိန်ဆက်လေးချိန်ရောက်ကထိထိလို့လုပ်မယ်လားလူကလေးတဲ့အချိန်ပြန်ဆန်းစားလို့ရှိရှင် စေတမရှိတယ်မတန်တဲ့ရှိနောက်ဆုံးကိုယ်ဝမေးတော့ကိုယ်ရင်နဲ့ဆိတ်ဆိတ်ဆင်ဖြစ်ပြီးသွားတဲ့အရာပုံရိပ်ထင်သွားတာဖြစ်ပါတယ်အဲ့ဒီပုံရိပ်ထင်သွားတဲ့အရာဖြစ်လို့ရရတဲ့ပုံရိပ်တွေခေါ်ပါမယ်ကုသိုလ်ကောင်လုပ်လို့ရှိရင်စိတ်တဲ့ကောင်းတာတွေကောင်းတာပြောတယ်နှုတ်ကကိုယ်တိလေးရောက်အောင်လုပ်ရဲဆိုတယ်အဲ့ဒီအကောင်း ကိုယ်တော်အပြည့်ကုသိုလ်စေတနာတွေလူတွေရဲ့စိတ်ဆန္ဒပြီးသွားတယ်။အဲ့တော့ကိုလူတွေကကိုယ်ပေါ်မှာမြဲနေတယ်ဆိုတော့ဒီလိုဆိုချိုးမှာပြီးကောင်းနေလိမ့်မယ်။တပည့်တွေကလည်းစာအလုံးလုံးမြဲဘူးပြန်ပြောဆိုရဟောထားတာ။ဒီစေတနာကတော့မြဲလို့လည်းဆိုမြဲတဲ့ဘုံပြောတာဟောဟုတ်ဘူး။ကိုယ်ရဲ့နေမှာဖြစ်ပေါ်ပြီးသွားတဲ့အရာတစ်ခုကဘုံရဲ့ဘုံမျိုးဖြစ်သွားတယ်။ဖြစ်သွားလို့ရှိရင် အခြေအနေလေးပြန်ပြီးတော့ဒီကုသိုလ်စိတ်ပြန်ပြီးတော့ဟောလာတယ်။ဘယ်မှတည်တာရောအောင်တော့တယ်အနန္တတရားဆိုဆိုလူတွေတမဟာပြောရတော့ကိုယ်ရင်နှလုံးသားတဲ့လူဆိုကြတော့လေ။ကိုလူတွေကောင်းဖို့ကောင်းဖို့တွေစိတ်ဓာတ်တန်တဲ့နေနေလို့ခေါ်စိတ်ဆင်မှာပါ။စိတ်ဆင်ပြတ်ပြတ်သွားတယ်တော့မှရှိရှိ ယောဂကပြောင်းလဲပြောင်းလဲသွားတယ်စိတ်ဆင်ကပြောင်းလဲသွားတော့လည်းပဲတခုနဲ့တခုကဆက်ဆက်ပြီးတော့နေတယ်ပြောင်းမယ်ဆိုခုခေတ်ဆိုလိုင်းတစ်ခုလည်းမဝမ်းလိုင်းလို့ပြောတယ်လိုင်းတစ်ခုပြောင်းပြောင်းတယ်ယောဂကသူ့မိတဲ့ရေရေရေခံပြီးတော့ဘောမပြချက်လာတယ်ဆိုတာဒီအစင်နဲ့မှရှိတာနော်နော်ဘုမဆိုပြောင်းပြောင်းပေါ့ အဲ့လိုမျိုးပြောင်းဘူးစိတ်သာသာတည်တည်ဆိုဆိတ်ဖြစ်နေမှာကုသိုလ်ကိုပြည့်ပြည့်စုံစုံအောင်အတူတူကန်နေစီစီဒီထဲမှာပုံရိပ်တည်တယ်ခဏခဏခေတ်ရောသူစီစီတီတွေထဲမှာပုံရိပ်ချင်သွားတယ်စီစီတီတွေထဲပုံရိပ်ကဖြတ်လိုက်ရတယ်ရှင်နေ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 ရောက်တဲ့ပုံရိပ်ဖြတ်လို့မရဘူးလူကတော့ပေးချင်ပေးလိုက်မယ်သို့တော့သူ့ပုံရိပ်ကပြည့်ပြည့်စုံစုံဆိုတော့အဲ့ဒါတွေကအကြောင်းအကျိုးညွှန်ပြလာပြီ
ဒီရေမီရောရောရောအဲ့တော့အာကမနတိတိကအာကမနတိတိကအကျိုးဆိုတာကိုရှိဘာလုပ်လို့ကောင်းကျိုးဆိုးဆိုးဖြစ်လာမှာကောင်းတာလည်းကောင်းကျိုးဆိုးလာလို့ဆိုးကျိုးဆိုးရရမယ်ကံကြမ္မာရဲ့ဝေါ်ရံရသဆရာဖော်ထားတယ်အာယုကြည့်ဥပ္ပဘောပုံရေစပပိစာယံမေသောဂုရုတိတိတ ဘဝမှာတရားလုံးဖြစ်လာလို့ရှိရင်အထူးအဖြစ်လူရဲ့ဖြစ်ဖြစ်လာလို့ရှိရင်လူ့ဘဝမှာလူတွေရဲ့ဟာပေါ့ကြကြကိုယ်ကိုယ်လည်းဆက်ဆက်စစ်ပါလို့လုပ်ရဲဆိုဥပ္ပဘောပုံရင်းစပါပါဆိုကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်နှမျိုးလုံးလုပ်နေတယ်ကောင်းတဲ့စိတ်တွေဖြစ်ဖြစ်မကောင်းတဲ့စိတ်တွေလည်းဖြစ်တယ်ကောင်းတဲ့တွေပြောရောမကောင်းတာလည်းပြောရောကောင်းတာလည်းလုပ်တယ်မကောင်းတာလည်း
Eric, come, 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 come
ကိုယ်ပိုင်ရဲ့အရာဖြစ်ဖြစ်ပြီးကိုယ့်ရဲ့အမှားအရေးကြီးထင်သွားပြီဆိုလို့ရတယ်နော်ကိုယ်စိတ်စိတ်နဲ့အရေးကြီးထင်ဒါလည်းဒီဘဝလုံးလုံးပြီးပြီးသွားတာလားဆိုမပြီးဘူးတင်းစားအာရတာခက်ခက်စိတ်ဘဝမှာပါပါမယ်ဆိုလို့အဲ့ဒါအရေးကြီးဆုံးဘဝပွားပွားရဲ့နော်ကိုယ်ဘာလုံးလုံးပါပါမှာရှောင်းလို့ရမကောင်းတာလည်းမကောင်းတာပါကောင်းတာလည်းကောင်းတာပါအဲ့ဒါကံကံမရဲ့သဘောတရားတင်စာအာရယာကိစ္စလီကောင်းတဲ့လူကိုကိုယ်စံသပ်ပေးပါရှိနေမှာဒါကိုအာကမဏဒိဋ္ဌိလို့ခေါ်ပါတယ်ကောင်းဆိုတနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားဘာသာဝင်ဖြစ်ဖြစ်လို့ရှိရင်အခြေခံအတိညာဏ်ကတော့ကမ္မတ္တကတမဒိဋ္ဌိဆိုတဲ့ဒိဋ္ဌိကမ္မတ္တကတတတမဒိဋ္ဌိကမ္မတ္တကကိုလို့တဲ့ဥဒ္ဒတာလည်းကောင်းဆုံးလို့ทีนี้กูโลดๆกูไปเลยดูๆเทพๆตลอดตะชู่จันทร์นี่จะรู้ถ้วยแล้วกัมมันตกันยีตันติกว่าละกุตุกันติตาเนี่ยกูหาอกุตุจะโลจิตโนกูหาหมูสุสุเตเตเวอยู่ถ้วยแล้วดูชิๆตลอดยัสสะยะเยอภวจาสุกอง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 กูเนตัสสะกูหาผิดๆရှာတမရိတ္တတိကလျာဏံဘောဝတ္တတံတတ္တတံဝိတ္တမဖျားစကားပဲ။ကောင်းတော်လို့ရင်ကောင်းတဲ့မွေခံရမယ်။ကောင်းတော်လို့ရင်ကောင်းတဲ့မွေခံရမယ်။ဒါကမ္မတ္တကဓမ္မတိတိပဲ။ကုသကံလေးလေးပြောတော့မဟုတ်ဘူး။အကုသကံဖြစ်ဖြစ်ဖြစ်ကုသကံဖြစ်ဖြစ်ကောင်းဝေဆိုးဝေဆိုကိုလိုလိုတဲ့ပုံပုတိတဲ့ဘုရားကဖြစ်လိုက်နေသောကမ္မကဓမ္မဒိဋ္ဌိဆိုတာရှိမှဒီမင်္ဂလာနဲ့ရှိမှတမ္မဒိဋ္ဌိဆိုဖြစ်ဖြစ်နိုင်ဖြစ်တဲ့ဖြစ်တဲ့ဝိပဿနာဓမ္မဒိဋ္ဌိဆိုဖြစ်ရအဲ့တော့အာရုံဒိဋ္ဌိကိုဆိုတာအဲ့ဒါကိုဉာဏ်ပြီးပြောလိုက်တာရှုံးချင်းကကုသိုလ်ကောင်းလို့ရတယ်ကုသိုလ်ကံရဲ့ကံရဲ့အကျိုးတိရကံကံမူတိရမယ်ကံအကျိုးတိရအဲ့လိုကျိုးတရားကိုသိသိမြင်ပြီးတော့ထူထမ်းရမယ်လို့သူဆိုတယ်။အနပ္ပဝိတ္တနာအပ္ပဝိတ္တဆွတ်ဆွတ်ပြတဲ့အစီအမျိုးဆွတ်ဆွတ်ပြတဲ့လို့မဟုတ်ဘူးနဲ့။မောမောမြတ်မြတ်ပြောပြရမယ်။ဒီကအရေးကြီးတဲ့ဆက်ချက်ကတော့ဒီခုနကပြောတဲ့လေးချက်ချက်ဒီကအဲ့ဒီလိုဌာနတော်ကောင်းမလို့တိုင်းတိုင်းတိုင်းတူတယ်။မောမောမြတ်မြတ်လို့လို့ဒီကလေးတူတဲ့အလူကကတိတ္တစီရတာတာဆိုကတိထိန်ငန်းဆိုတူကတိထိန်ငန်းဆိုတာဘယ်နဲ့ထဲတော့ဆိုထဲထဲပဲဆရာတော်တွေဝတ်ဝတ်ရုံနဲ့ဝတ်စုံတင်ငန်းတော့တယ်လို့ခေါ်ကြခါဝတ်တာတင်တယ်အပေါ်အယုဏဧကတိပါဠိလိုအန္တရဝတ္တကဥတ္တရတင်တာအပေါ်တို့အလို့ရှင်ထပ်ပြီးတော့ချိုးရရတဲ့ထုထုကိုလို့ခေါ်တယ်ထထတဲ့အကြီးတင်္ကတိဆိုတာအဲ့ဒါကိုတင်္ကတုံးတွေခေါ်တယ်ပေါင်းလိုက်မယ်ဆိုတော့၄ချက်ချက်ဖြစ်တော့နော်နှစ်ထပ်ကချက်ချက်နှစ်ထပ်ထပ်ကိုတစ်ထည်ကြီးခွဲယူလိုက်လို့ရှိရင်တင်္ကန်၄တဲ့ဆောင်းကိစ္စလည်းပြီးသွားတာပေါ့ရှေးခက်ကရည်သူလို့နေတယ်အဲ့တော့တင်းမဲ့ရဲ့ဧကတိရဲ့နှစ်ထပ်ထပ်တင်္ကန်ရဲ့အဲ့ဒါရဟန္တာတွေအတွက်ဟိုဝတ်စိုးရုံနဲ့တက်တက်ပြီးပြီးပေါ့ညဆောင်ရပွင့်တဲ့ချိန်မှာဖြစ်ပေါ်လာတဲ့တင်္ကန်းလေးတွေစဉ်းစားကြည့်ကြည့်ဆိုရင်အလုံးကြောင့်တွေကိုယ်ရင်မကြောက်တဲ့တိုင်းဖျားဆောင်တော့တော့ထွက်လာတဲ့ခါကြတော့ဂတိကာရဆိုတဲ့တတော်တော်ဝတ္တမကြီးကညဆောင်ရကိုလာပြီးတော့ကြာတင်ငန်းဆိုတာဆက်ကတ်တယ်လို့ပြောကြဘူးရဲ့ရလာတဲ့ပြိဋ္ဌာရရှိပါကဘာဝကာလကြာဦးရဲ့မှာဖြစ်ဖြစ်ပေါ်နေတဲ့ကြာတဲ့ကကြာဦးရဲ့တဲ့တဲ့ငါမဟုတ်ဘူးเนาะအဲ့ဒီကြာဦးရဲ့ကကဘာဝကာလရရှိတာဝတ်စုံအဲ့ဒီဝတ်စုံကြီးကိုရဆဆရာတတ်တာဘုရားလောင်းတော့ထွက်လာသာသနာဖြစ်ဖြစ်ဒီအဲ့ဒီချက်သာသနာဖြစ်ဖြစ်ရဆဆရာဘုရားဖြစ်ဖြစ်ရောက်ပြီးဖျားရည်ရတာပေါ်လာပြီဖျားရည်ရတာပေါ်လာပြီတရားရည်ရတာတပည့်ဆက်ဆက်တရားဆက်ပေါ်တယ်ဒါမို့တပည့်ဆက်ဆက်တရားခေါ်ပြီဆိုရင်ဓမ္မရည်ရတာပေါ်လာပြီအဲ့ဒီပေါ်လာပြီတဲ့နောက်မှာသံဃာရည်ရတာဆက်ပေါ်လာဖျားဆက်ပေါ်လာရှင်ကုဋ္ဌိညာရှင်ကုဋ္ဌိညာဘာတင်္ဂဏ်ကိုခုခဲ့တာလို့ပြီးမယ်ဆိုရှင်
အဋ္ဌိမယပတ္တသီဝရတကောတော့လည်းဖြစ်ဖြစ်ပေါ်လာတယ်သဘိတ္တေနလို့ဆိုအရင်ကတော့ယေသိဝတ်ဆုံးပဲနေမှာပေါ့ရှင်ကုန်တဲ့ညသဘဆချက်တရားနားလိုက်လို့အတိတ်ညရရပါပြီတော်တော်ဖြစ်သွားတယ်ဓမ္မစကုညရှိတယ်အဲ့ဒီအချိန်မှာယသဆရာကိုနဗိယံဗန္ဒီကတော်တော်တန်တိကိပသစ္စနဗိယံဥပပတ်ယသဆရာရဲ့အထာဏတော်မှာတဲ့ရှင်သာမဏေဖြစ်ရှင်ဟန်ဖြစ်ရှင်ရရစေလို့ခွင့်တောင်းစကားဖျောက်ထားတဲ့အခါယသဆရာကအေးဘေကုသာကတော်တော်သရတမစရိယတမ္ပတ္တကတ္တအတ္တကိရိယာလို့လေအဲ့လေတော့ဆက်ဆံပြီးယဟန်လာခဲ့ငါဟောတဲ့တရားတွေမင်္ဂလာဟောတာဖြစ်တယ်မင်္ဂလာနဲ့ဆင်းရဲဒုက္ခဆုံးသတ်ဖို့ဟောဒီမြတ်စရိယဆက်ဆံခြင်းတော်လို့အမမကလည်းလေးလေးတောင်းအောင်လေးလေးလို့ရောက်ရမယ်လို့လည်းပြောလိုက်တယ်အဲ့ဒီလိုဒီစာရံလေးစကားဝါကြာလေးသုံးခုနဲ့နေမယ်ရှင်ကုတ္တရာယံဖြစ်သွားယံဖြစ်သွားတော့အေးအေးကိုခေါ်လိုက်တာတည်းတည်းနဲ့ရှစ်သိသိပြောက်ပြောက်ပြီးတော့တန်ခါရဆဆရဲ့ဒီတော့ဒါကိုဆက်တဲ့ကိုဆုံဆုံလေးဆက်ဆံပြီးတာတကူနဲ့ပြည့်တဲ့သင်္ကန်းရဲ့ပြိတ္တာရှိရှိတာယံဖြစ်သွားတာအခုလိုသင်္ကန်းကြီးရှုခဲ့ပြီးတော့ဆုတန်းတဲ့မြေကောင်းသားတွေအေးအေးကိုခေါ်ခံရပြီးတကူနဲ့ဖြစ်ပေါ်လာတဲ့သင်္ကန်းတပိတ်ကိုတောင်းရတယ်လို့သူဆိုတယ်အမျိုးသမီးလေးကြတော့ဒီအေးဘေကုဆိုတာမျိုးဟုတ်တော့မယ်အေးဘေကုကိုခေါ်တာမဟုတ်နဲ့မဟာလာလတ္တံဝိတ္တခရောထူးခြားတဲ့စန္ဒလာကြီးရရှိနေတယ်လို့သူဆိုထားတာစာရဲမှာနော်အဲ့တော့ဒီအဲ့ဒီမြတ်တတ်ရှိရာတကူဖြစ်ပြီးတဲ့ဆိုဘုသူတကူလေးမြတ်စွာဘုရားကတကူနဲ့ပေးလိုက်တာလားဆိုမဟုတ်ဘူးသူတို့ကိုယ်တည်းလုခဲ့တဲ့ကုသိုလ်ကောင်းရဲ့ဆွမ်းတကူမြတ်စွာဘုရားအဲ့ဒီဆွမ်းတကူလမ်းဖွင့်ပေးလိုက်တာရှိရှိဆိုလိုတာကနေရောင်တဲ့ချာပိုင်းပွင့်တာနေရောင်ကချာပိုင်းကိုအထောက်ထောက်ကူလိုက်တာဖြစ်ဖြစ်တယ်နေရောင်ချာပိုင်းဖြစ်ဖြစ်လာတာဟုတ်ဟုတ်ဘူးကြာပန်းငိုရဲကန်တိုင်းနဲ့မှာကြာဝေးကြာဝူးကြီးရှိရှိတို့တို့နေအောင်နဲ့တွေ့ရရင်မပွင့်ဘူးလာရောက်နဲ့ပွင့်တဲ့ကြံပိုင်းလာရောက်နဲ့တွေ့ရရင်မပွင့်ဘူးအခုလေးကိုကိုရိုင်းလှုပ်ခဲ့တဲ့ကုသိုလ်ကောင်းကြီးရဲ့စွမ်းအားကအဆင်နဲ့ဖြစ်နေတဲ့အချိန်မှာမြတ်စွာဘုရားကအေးအေးဘေးကုလို့ခေါ်လိုက်တာနေအောင်နဲ့ထိထိတွေ့လို့ကြာပန်းကြီးပွင့်သွားတယ်လို့ပဲအဲ့တော့သူတို့တို့လို့ပြောမယ်ဆိုရှင်အထက်ကကုသိုလ်ရှင်ရဲ့ပုံငိဋ္ဌိလို့ပြောတာသူတို့ရဲ့ကုသိုလ်ကောင်းရဲ့ဆန္ဒကိုမြတ်စွာဘုရားခေါ်တော်မူတဲ့စကားလို့ဆိုတဲ့နေရောင်နဲ့ဆုံးတွေ့လိုက်တဲ့အခါကြာပန်းကြီးပွင့်သွားတယ်လို့တကူဖြစ်ပြီးလေဒီသွေးသွေးတင်တယ်ညအဲ့ဒီလိုကုသိုလ်ကောင်းမလုတ်ခဲ့တဲ့ပုဂ္ဂိုလ်ဆိုရင်ဘာရတာဒါရုစီရာတို့ပုဂ္ဂုတ္တာလေးတို့ဆိုရင်တရုတ်တင်ငန်းလူစုပေါ်နေတာဟုတ်တော့တင်ငန်းချင်ပါတယ်ဆိုရဆဆရာကကြည့်တွေ့ငန်းရှိလာရှိသေးရှာအောင်သွားရှာအဲ့ဒီမှာကံလုံးမောင်းကြတင်ငန်းတော့ဟိုလေရအောင်ဖာရရသူစီစီရဆိုရဟန္တာတော့ဖြစ်ဖြစ်သွားတယ်တော့တင်ငန်းမောင်းလေရအောင်လို့ပြောတာဖြစ်ဖြစ်တယ်အဲ့တော့တကူဆိုတာဘသူတို့တို့လဲဆိုကိုလုံးခဲ့တဲ့ကုသကောင်ဒီကုသကောင်တွေတကူတွေပဲเนาะပုံညာဝတ္တအဋ္ဌိအဲ့ဒီဆွမ်းတကူနဲ့တွေ့တယ်ဒါပေမဲ့သာသနာ့မှာဝေယုံတဲ့ငန်းလို့ပြောကြကြပြောကြတယ်တန်ခါတည်းမှာနောက်ပိုင်းမှာကျတော့ဘာတင်းနေဝေယုံရအောင်ပန္တုတုလားစီရာလို့ဆိုပန္တုကုတင်ပန္တုကုတင်ဆိုတာကိုသွားတဲ့လာလမ်းမှာကိုယ့်တွေ့ရည်ရွယ်ဖြစ်ဖြစ်တင်းမြတ်တဲ့ရည်ရွယ်ဖြစ်ဖြစ်လာလာဖြစ်ဖြစ်တဲ့ငန်းနဲ့ပန္တုကုတင်သုံးဖို့လိုချင်လို့ဖြစ်ထားတဲ့ဥစ္စာလည်းပန္တုပဲသောဘုဟုတုတ်တတ်တဲ့တင်းတင်းကွာရုပ်လုံးလေးကိုပတ်ပတ်ပြီးပြစ်ပြစ်ထားတဲ့ဝတ်တွေနဲ့ပတ်တုတ်ကူလာတယ်နော်အဲ့ဒီဝတ်တွေကိုကောက်ယူဒီဖွှတ်လျှော်ပြီးချိုးဆိုးဝတ်တဲ့ငန်းကိုပတ်ပတ်တဲ့ငန်းရသော်ဆရာသာသနာတော်ဖြစ်ပေါ်လာတဲ့ပတ်ပတ်တဲ့ငန်းရဲ့ယက်တိလေးကအကြာကြီးပဲခဏလေးပဲပဲတာရှိဘူးသောဘုတော်ရဟန်းဟုတ်ဘူးပြည့်တော့သိကြတယ်ရန်ခံပြီးလို့ရန်ဖြစ်သွားတာနဲ့ပန္တုကုလာ
siura nita pabisa tata riya wasi oba kremi ol ora pira chaulele yaha jesu ra bandu tenga mama miti era chesu yata tata bandu tenga mama uyo bendo bandu tenga uyo pia chuchu sa bendo chuchu sa thotho ya thotho bendo chuchu sa thotho ya sa sa ti do so ma kai da no အခုခေတ်တည်းနေတာပဲဟိုတော့ကျွန်တော်ဝါဖို့ချင်ဆိုလာလိုက်ပုံမှန်လာလိုက်တာလားပုံမှန်တော့အမျိုးဆုံးပဲခုခေတ်မှာပဲအဲ့ဒီတိုင်းရိုးဆုံးကဒီစိုက်ပြိုးတွေဝါကွာလာပို့ပြီးတော့နူးညံ့တယ်လုံးတဲ့ပုဂ္ဂိုလ်တွေကကြွန့်ချင်တယ်ဆက်လုံးတဲ့ပုဂ္ဂိုလ်တွေကကြွန့်ချင်အဲ့ဒါကြောင့်တီဗီတိုင်းရိုးဆုံးအဲ့ဒီခေတ်ကလာကောင်းဆုံးဆုံးဆုံးဖြစ်တယ်ဆရာကြီးကလည်းဆေးကုလို့လက်ဆ
ကထေထေငါဆိုတာကြောင်းတိုင်တွေ့ပြီးတော့တခါပဲတခါနော်တခါပဲတခါကထေထေငါဆိုသူချာတယ်သူကဝိနည်းကံဆောင်တဲ့တဲ့ကျန်တဲ့တဲ့ကလည်းဝိနည်းကံဆောင်တယ်လို့
ตังกาเวรุยังติตังกาก็ปุพพุวิเฉฉะโยเถ็งเถ็งเนี่ยสวยดีกันสอนให้ผิดๆเออแล้วอเยจิตรงอ่ะกระเถ็งเนี่ยสวยดีมาตระเญญะละละเยเนี่ยที่สงสารละอยู่ด้วยกระเถ็งเนี่ยจ้องได้ๆมาค้าไว้กันสิๆอย่างค้าไว้จ้องได้ๆมาตะตะอยู่ละค้าไว้กันจ้องได้ๆได้มาสิตังกาเลยอยู่สุจ้องได้เนี่ยด้วยแผ่ไปแล้วตะค้าไว้กันไอ้จ้องได้กันนะค้าลงไปอ่ะคู่ๆมานะค้าท้องอ่ะแข็งๆจะได้ดีๆสิ ไอ้เจ้าไหนกันนะคะนั่นแหละคู่ๆมานะคะท้องอ่ะแข็งๆจะได้ดีๆปอกกุ๊กเนาะจ้ะเนาะกระเทยเนี่ยเอาเข้าดอกเออจ้ะเออกระเทยเนี่ยมาพะยาลูกกันลูกอ่ะเล็กๆขันยาวัจจุปิสรจ้องได้ในเปียบะบีกระเทยพะยาดีได้จ้องได้ไถ่ๆกันสองโพสุบีติงานเทลูกอ่ะตะเทยจันทนะอ่ะยังสิสิเนี่ยกดดันๆๆๆเราอยู่จ้ะๆๆ เออเราเยอะกัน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 ก
ကနေ့ခေတ်ကနေ့မှာပဲခထိန်ခင်းရဲ့ဆိုတော့လုတ်လုတ်ချာဖြစ်ဖြစ်အဲ့ဒါကအကြောင်းပြုပြီးတော့ဘသူတို့တန်ဆိုတာပေါ်လာဖြစ်ဖြစ်နောက်တစ်ခါဒီခေတ်ခေတ်တန်ဆိုတာဟိုဘိုးဟောကြအာကာသတော်ဘတ်ဘတ်ထဝီကောင်းကင်ဘောကြလာတယ်ပစ္စည်းတန်ရှင်းရမယ်ကောင်းကင်ဘောကြလာတယ်လူကောင်းမှာဘသူပြောရမှာမဟုတ်လို့ဆိုလို့နော်ဘသူပြောပါမှာ မတတ်မိဝိညာဉ်ပြေလို့တော့ဒီကိုယ်ဝိဝိဖြစ်စေအကြောင်းကထေရရလို့ထိန်ထိန်ခင်းခင်းမှာဆိုအဲ့ဒီကထေရမှာပါမြင်မှုနော်ကထေရခင်းနဲ့တော့ဖြစ်မှာပါအောင်မြင်မှုတော့အဲ့လိုတောင်းပြီးတော့ရတဲ့ငါမျိုးနဲ့ကထေရခင်းမရအောင်အဲ့ဒါနဲ့တတိထားဖြစ်ဖြစ်နော်ဘုန်းကြီးတွေကလည်းဘဝမပြောပါဘူးကိုတက္ကရာလည်းမရဘူးသူ့ဘာသူရှင်များကြောင်းကထေရရလားမရသေးဘူးလို့မေးရင်ဖြစ်ဖြစ်လာ အကထေထေရောင်းကထေထေရောင်းတော့ပြောလိုက်ဒီနန်းနဲ့ထိုင်ပဲဖြစ်တော့နော်အဲ့ဒါမျိုးကထေထေကခေထေမှရတာဒီကြောင်းနဲ့ခင်ကိုကြောင်းနဲ့ခင်ပဲတကြောင်းခင်ခင်ကထေထေကထိုင်မှရတာခင်ခွင့်ရှိရှိလူတန်းခွင့်ရှိရှိတယ်သို့တော့တကြောင်းမှာခါပဲခေထေနဲ့ခင်ခွင့်ရှိရှိပေါ့နော်နော် ခေါ်လာကပြောတဲ့အိမ်မှန်ထိထိစီကိုရတာငန်းသာတတိမှာဆိုတာတထဲတဲ့ပဲပြောတယ်နော်အဲ့ဒါတိုင်ကတဲ့အဲ့ဒီတဲ့ကတချောင်းတဲ့တစ်ခါပဲအဲ့ဒါလို့ကထေထေကသာမန်အခြေရိုးလေးလူတိုင်းပဲရှိဘူးတချောင်းမှလည်းတစ်ခါပဲလူတွေရှိတယ်အခြေရင်ကာလနဲ့တွေ့ရတဲ့ငန်းကပြောကာလနာကာလနာလှုပ်လို့လည်းပြောနေတယ် တခြားတဲ့နေနေဆိုတာအခြေရွေးလို့ရရတဲ့အတွက်ကြောင့်ကထေထေကလည်းစိတ်စီစီတာလေးတုတ်တက်ဆရာရှိတော့လေနေနေကောင်းလေလေကထေထေကဆိုတော့ကတ္တချက်တွေများသည့်အတွက်ကြောင့်ကထေထေကဆိုရတာတော့တိုင်းကစစ်စစ်လူရတာဆိုတော့ကြောင့်ပို့ပြီးတော့မြတ်မြတ်လို့ပြောလို့ရရနိုင်တယ်ပေါ့နော်အဲ့တော့သို့တော်တော်များများကဝိလာမတုတ်တာမှာဟောထားရတာအမှန်တရားပြောပြ ပစ္စည်းဥစ္စာအမိတ္တဌာနဆိုတဲ့လူတွေမှာစာဒုတိယတန်ခိုးယေရှုတွေကြောင်းလူတွေကောင်းဆုံးပဲခေါ်တယ်နော်အဲ့ဒီကောင်းတဲ့ကုသိုလ်ရှိရှိလေးလာဆိုရှိတယ်ခဏခဏတရတရကိုဆောက်တည်လိုက်တာအဲ့ဒီကြောင်းလူတွေကောင်းတယ်ဘာကြောင့်ကောင်းလို့ဆိုသေးပါနီးတော့လို့ပဲခဏခဏဌာနကြောင်းလူတွေကဌာနတရတရကိုဒီလာဆောက်တည်တာတရတရကိုဆောက်တည်တာ ဆီတာမေယပရိသကပုံညာလို့ခေါ်တယ်ကိုကိုကအသက်ကိုအနန္တဖြစ်ဖြစ်တယ်။
จ้องดูแลกูไปได้ชื่อส่งดูแลเฉยๆว่าจะรู้กูว่าส่งดูแลเฉยๆส่งส่งนี่ยิ่งกว่าตายนะแต่จะบอกที่ตระหนักเรื่องส่งดูแลกูเนี่ยเด็ดตระหนักเรื่องกูเองเอาไว้ดูแลทั้งหมดเลยปูเย็นๆตีน้ำปลาปลาเอ็ดเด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 ็ดเ
ชินญะอะชินญะอะอะโลโลงาอะไถไถเตยันติงังโกอะชะชะยันยันลุดันบวนบวนสีโรเนนะวาชิมะปันปันทาทาไดลุดันบวนบวนสีโรเนนะวาโกอิตระนะโรงโกติลาโกสะ
ဘုရားဘုရားသာသနာစီတံတေတုံညေရုပ်စုပြီးအောင်မြင်စွာဖိမြောက်ကြပါစေပါဗျာတို့ပြပါ၍ကြွားရောက်ခြင်းတော်မြတ်တော်သောခြေသူရှင်မမောဟောကျော်ဆရာပါးကြီးနဲ့တကွာတန်ဃာတော်ရှင်သူမြတ်များအေပရိသတ်ပေါင်းသူတော်ကောင်းတို့များဒီနေ့ခြေပါပြီးမဟာကတိတော်သူတော်မြေလာခန္ဓာကိုယ် ဘုရားသာသနာစီတံတေတုံညေရုပ်စုပြီးအောင်မြင်စွာပြီးမြောက်ကြမှာဖြစ်ပါဗျာ။ဘုရားသာသနာစီတံတေတုဘုရားသာသနာစီတံတေတုဘုရားသာသနာစီတံတေတု